မက်ဆာချင်းမှာဘယ်လိုခံစားရလဲဆိုတော့ကျွန်တော်တင်းငင်းငင်းကလေးကနေဟိုကြောင်းကိုတခြားနေရာမှာတင်းဖြစ်စေအဝေးရောက်နေတယ်ဖြစ်စေဒါခရစ်စမတ်အချင်းဆိုရင်တော့အင်ပြန်ပြတော့မှမိပါတွေနဲ့ဒီခရစ်စမတ်အတူတူဖြစ်တိုင်းလေးရှိတယ်ဆိုတော့ဒီချင်းတွေတော်တော်များကလည်းဒီလိုဖြစ်ကြလဲဖြစ်ကြတာများတယ်ဗောလေဆိုတော့ခရစ်စမတ်အချင်းကတခြားဘာသာရေးအမိသားရထေတောင်းမိသားစုတွေအားလုံးပြန်စုစုံစည်းရမယ်နေ့တနေ့ပြန်စုံစည်းရမယ်အချင်းအခါလို့တော့ကျွန်တော်ခံစားမိပါတယ်ဆိုတော့ခရစ်စမတ်ကမိသားစုကိုပြန်လေးစုစည်းစေတဲ့ဒါအချင်းအခါလို့ပဲကျွန်တော်တွေးမိပါတယ်အေးချမ်းသာရပြီးဖွံ့ဖြိုးတိုးတက်တဲ့တိုင်းပြည်ကြီးတစ်ခုတည်ဆောက်ဖို့ຫນွေဦးတော်လှန်ရေးမှာတိုက်ပွဲဝင်ရင်းအသက်ပေးသွားတဲ့တော်လှန်ရေးရဲဘော်ရဲဖက်တွေကိုဦးစွာဦးညွတ်ကာရဝတ်ပြုပါတယ်ကျွန်တော်တို့နိုင်ငံရဲ့နိုင်ငံရေးဘရိတ်ပက်ခါကြောင့်စေအနိတ်ထံရုံအောက်မှာလူမှုဒုက္ခအထွေထွေနဲ့ရင်ဆိုင်ကြုံတွေ့နေရတဲ့နိုင်ငံသူနိုင်ငံသားအလုံးဒီနေ့မှာကြာရောက်မဲ့ဒီဇင်ဘာခရစ်စမတ်ရာသီမှာကိုယ်စိတ်နှလုံးချမ်းသာဒုက္ခနဲ့ပြေဝအစေချောင်းပြီးတော့ဒီနေ့မှာကြာရောက်မဲ့ဒီဇင်ဘာခရစ်စမတ်ပွဲတော်ကိုကျွန်တော်တို့ဒီလုံခြုံချောမောစွာနဲ့အေးချမ်းစွာဆင်နွှဲနိုင်ကြပါစေကြောင်းလည်းကျွန်တော်ဆန္ဒပြုပါတယ်တုံးနှမြောက်ပါတော့ကိုလို့ဆို2021ကနေပြီးတော့ဒီ2023ဆိုတော့3နှစ်မြောက်ခရစ်စမတ်မှာအာလူကြီးလည်းမဆုံကြတော့ဘူးအကျောင်းရဲဘော်တွေလည်းကြာစုတော့ရဲဘော်လည်းရန်လွှမ်းဆုံးမိပါတယ်လို့ပြောချင်ပါတယ်ဒီယေရှုခရစ်မွေးလမှာအာဝမ်းမြောက်ခြင်းရင်တခြင်းအာလွတ်လပ်ခြင်းတွေကိုဒီပြည်သူတိုင်းအမြန်ဆုံးပိုင်ဆိုင်နိုင်ကြပါစေလို့ဆုမွန်တောင်းပစ်ချင်ပါတယ်အနာမတင်ခင်ဟာဆိုရင်ကျမတို့ကယေရှုခရစ်တော်ဖောမြင်တဲ့နေ့ပေါ့ကွယ်ဆိုတော့ကျမတို့ဆိုရင်ကြည်ရောအတိုင်းမြို့တိုင်းလို့ပေါ့လေနော်အစစ်စီလုံးလုံးနဲ့ပြောပါခဲ့ကြပါနော်အာဆိုတော့အနာသိမ့်ပြီးတော့မစတရားနာသိမ့်ပြီးနောက်ပိုင်းမှာကျတော့ကျမတို့ဆီမှာကျတော့အဲ့လိုပွဲမျိုးလူမများတော့ဘူးပေါ့ကွယ်ခက်ခဲတယ်ရအများရှေ့ညမဖြစ်သူပြည်သားအားလုံး Merry Christmas ပါခင်ဗျာဒီ2023ထဲမှာတိုင်းပြည်အတွက်ပြည်ဆိုင်ရတဲ့ခက်ခဲတွေ၊နာကျင်မှုတွေ၊အသက်တွေ၊ငွေကြေးတွေအမျိုးများရှိပါတယ်။ဒါပေမဲ့ကျွန်တော်အနေနဲ့ဖျားသခင်ဆရာနေလာတဲ့ပျော်ရွှင်ခြင်း၊ငြိမ်းချမ်းခြင်းနဲ့အတူဖျားသခင်ရဲ့ဆရာနေလာတဲ့မျှော်လင့်ချက်နဲ့အတူပြန်ပြီးတော့ကိုးစားနိုင်ဖို့ကျွန်တော်ဆုတောင်းပါတယ်။နောက်နှစ်2024ထဲမှာလည်းကျွန်တော်တို့တွေအားလုံးတော်လာရင်ပြီးဆုံးပြီးတော့စစ်မှန်တဲ့ထာဝရငြိမ်းချမ်းရရှိရတဲ့အတွက်ဆုတောင်းပြီးပြီးတော့ဆက်လက်တိုက်ပွဲဝင်ကြပါစို့လို့ကျွန်တော်နှုတ်ခွန်းဆက်လိုပါတယ်ခင်ဗျာအားလုံးကို Merry Christmas ပါခင်ဗျာပထမဆုံးအနေနဲ့ရော Christmas ချိန်မှာကျွန်တော်တို့ဒီကိုမွေးစာတီးမှာအာတုံးချင်ပေမဲ့အာလို့ဇေချင်းနေရမှာမဖြစ်နိုင်တဲ့အခြေအနေအတွက်ဒီဟာကိုအာဝန်နဲ့လောက်ခံစားရပါဘောနော်ကျောမျိုးမှာလဲအမ်ကိုဇာတိမျိုးမှာကိုခရစ်စမတ်ကိုတော့အသုံးပြုခြင်းနေကြပါပြီလို့ကျွန်တော်တို့ဒီမိသားစုစုံစုံလေးတွေနဲ့ခရစ်စမတ်ပွဲမကျင်းပနိုင်တာဆိုရင်ခုဆိုတော့3နှစ်မြောက်3ချိန်မြောက်ဖြစ်တဲ့အတွက်ဟိုတကယ်စိတ်လည်းမကောင်းဘူးဒါပေမဲ့ကျွန်တော်အနေနဲ့ကတော့ဒီမိသားစုနဲ့ဝေးကွာတာပဲရှိမယ်။အဲတချို့မိသားစုတွေကျွန်တော်ရဲ့အလုပ်ပေါ်ခံပဲဒီတော်လာရေးမှာပါဝင်နေတဲ့ကျွန်တော်တို့ရဲ့ပြည်သူလူထုအားလုံးဆိုရင်တော့အားလုံးတည်းမှာပါဘုန်းတော်။တချို့ဆိုရင်ဇာကဆိုင်ရဲ့တပြည့်မှုခံတဲ့အတွက်လုံးဝမစုံနိုင်တော့တဲ့မိသားစုတွေရှိနေပါတယ်။သူတို့အတွက်စဉ်းစားရင်အမတန်မှဝင်နေမိတယ်ဆိုရအကြောင်းလည်းကျွန်တော်ပြောလို့ရတယ်။ခရစ်စမတ်မှာတရားနေနဲ့ပြောလို့လာကတော့ဒါကျွန်တော်တို့အထူးတူမရှိပါဘူး။ဒါကိုကြရတောင်းကိုကိုရှိနေတဲ့နေရာကလည်းအတတ်နိုင်ဆုံးဒီတော်လာရင်အမြတ်ဆုံးအောင်းနိုင်ရတဲ့ဘုပဲကျွန်တော်အာယုံဆက်ပြီးမှဆောင်ရွက်နေကြရဲဆိုတာလည်းပြောလို့ပါတယ်။နောက်တစ်ခုကျွန်တော်ထပ်ပြောလို့လာက
ကျွန်တော်တို့ပြည်သူလူထုတွေအားစိတ်ဓမ္မကြကြပါနဲ့အားရင်းထားကြပါဒီ3နှစ်ကာလ2021 2020 2023ခုနှစ်တည်းကိုကိုယ့်ရဲ့နိုင်ငံကိုယ့်ရဲ့ဒေသကိုယ့်ရဲ့ဖျားချောင်းကိုယ့်ရဲ့အိမ်မှာခရစ်စမတ်ပွဲတော်ကိုပျော်ပျော်ရွှင်ရွှင်နဲ့မကျင်းပနိုင်ခဲ့ကြပြီမဲ့2020လေးခုနှစ်ခရစ်စမတ်ကျရင်ကျွန်တော်တို့အားလုံးကိုယ့်ရဲ့နိုင်ငံထဲမှာကိုယ့်ရဲ့အသင်းတော်ကိုယ့်ရဲ့အိမ်မှာပဲပျော်ပျော်ရွှင်ရွှင်နဲ့ကျွန်တော်တို့ခရစ်စမတ်ပွဲတော်ကိုကျင်းပနိုင်ကြမယ်လို့မျှော်လင့်ပါတယ်ဆိုတာလည်းကျွန်တော်ပြောလိုပါတယ်အားလုံးကိုကျေးဇူးတင်ပါတယ်ဒါကျွန်တော် CDF မတူပြီအနေနဲ့ဒါကျွန်တော်တို့ဒီဇင်ဘာလအတွင်းမှာထေဘွေးတက်စကန်ကိုအောင်မြင်စွာနဲ့တင်ပိုင်နိုင်တယ်ပေါ့နော်အဲဒါကတော့လုံးဝအမှတ်တရပါနောက်တစ်ခုကကျတော့ဒီမြန်မာပြည်သူပြည်သားတွေအတွက်ခက်ခဲတဲ့နှစ်ခက်ခဲတဲ့ကာလဖြစ်ပေမဲ့လည်းဒါဖယားရှင်ထံမှာယူဆောင်လာတဲ့အငြိမ့်တခြင်းနဲ့ဂိယုနာကျေးဇူးတရားပြေဝပါစေလို့ဒါအမှတ်တရစကားအနေနဲ့ပြောချင်ပါတယ်2023 Christmas မှာကနေစပြီးတော့မှကျွန်တော်တို့မြန်မာနိုင်ငံအတွင်းမှာအချင်းတူအတွင်အငင်းချမ်းကြီးရရှိပြီးတော့မှကျွန်တော်တို့တိုင်းပြည်အမြော်မှန်ထားတဲ့တိုင်းပြည်ကြီးကိုအတူတကွအမြန်ဆုံးတည်ဆောက်နိုင်ပါစေလို့ကျွန်တော်ဆန္ဒပြုပါတယ်ကျွန်တော်တို့ဒီဟာကျွန်တော်တို့ရွေးထားတဲ့တိုင်းသူပြည်သားတွေအတွက်လိုအပ်နေတဲ့တိုင်းပြည်ပြည်စီတည်ဆောက်နိုင်ဖို့ကျွန်တော်တို့ရဲ့နေဦးတော်လှန်ရေးလမ်းစဉ်ကိုအဆုံးစွန်ထိရှောက်လှမ်းတဲ့နေရာမှာအာသီအင်ဂျင်နဲ့ဆက်လက်ပြီးတော့လက်တွဲပြီးတိုက်ပွဲဝင်ကြပါစို့လို့ကျွန်တော်ဒီနေ့2023ခုနှစ်ဒီဇင်ဘာခရစ်စမတ်မှာအလေးအနက်တိုက်တွန်းလိုပါတယ်